ျွန်တော်တို့ရဲ့ Zero Hour Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရဲ့ Channel လေးကနေ့စဉ်တရေဇက်လန်လေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ထားပြီးဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်ဇက်လန်လေးရဲ့နာမည်ကတော့စာရေးဆရာတာတေးရေးသားထားတဲ့မဖဲဝါအသက်44နှစ်ဆိုတဲ့ဇက်လန်လေးပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇက်လန်လေးကိုစလိုက်ကြရအောင်။အညာမိုးလေဗျာဖွဲကနေရွာလိုက်နေပူလိုက်တဲကနေရွာလိုက်နေပူလိုက်ပေါ့တကူးကစုံမှာကျဲတဲ့နှမ်းဝါဆူဝါကောင်မှာနှုတ်ရတယ်ကျုပ်တို့အညာတောင်းသူဆိုတာယင်တမမနဲ့စိုက်ကြပြိုးကြရတာပေါ့ဗျာမိုးကလိုတလောက်မရရင်လဲတီးနံမအောင်ဘူးဗျလိုရာထပ်ပူသွားရင်လဲတီးနံပြက်ပြန်ရောဗျာဒါပေမဲ့ဘဲတက်နိုင်မှာတော့ဗျာတာတီကအညာသားလေပြီးတော့တောင်းသူရဲ့သားလေဗျာဒီလိုပဲမယိုးဖလာလောက်လာတဲ့နှမ်းစိုက်ပဲစိုက်အလုပ်ကိုလုပ်ရတာတော့လေဗျာတပင်တပန်းဆိုင်ကြပြိုးကြပြီးရင်ယင်တမမနဲ့ဖျားတပြီးတီးနံအောင်ဖို့ဆူတောင်းကြရတာလေဗျာဒီနေ့တော့တာတီတို့မစိုးဘူးဗျနှမ်းနှုတ်နှမ်းထောင်နှမ်းပုတ်နှမ်းခါပြီးတော့အတော်လေးရလိုက်တယ်ဗျအဘာရောအမေရောပြုံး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 နေဗျကျုပ်အမေကကျုပ်ကိုငြုပ်သီးထောင်းခိုင်းတာလို့ထောင်းနေရတာလေဗျာပြောအောင်မယ်ဗျအမေကဟင်းချိုင်ငြုပ်သီးကိုအပုတဝက်အရှိတဝက်ထောင်းရတာဗျကျုံမှာငရုတ်သီးရေစိန်ကလေးကငရုတ်ပု10တောင်းငရုတ်ရှည်10တောင်းရေစိန်ရတာဗျရေမစိန်ရင်ငရုတ်သီးတွေကိုအညာတန်ချွေရသေးတဲ့ဗျပြီးတော့မှဇလုံးလေးထည့်ပြီးရေစိန်တာငရုတ်သီးရေစိန်ထားတော့ကျုပ်ကကြက်သွန်နီးကြက်သွန်ဖြူတွေကိုခွာရသေးတဲ့ဗျကြက်သွန်တွေလည်းခွာပြီးရောစောစောကရေစိန်ထားတဲ့ငရုတ်သီးတွေလည်းရေနူးရောပေါ့ဗျဒီတော့မှငရုတ်စုံနဲ့ထည့်ပြီးငရုတ်သီးကိုအရင်ထောင်းညက်တော့မှကြက်သွန်တွေကိုထည့်ထောင်းရတာပေါ့ဗျာဟဲ့တာတီငြုတ်သီးကိုညံ့အောင်ထောင်းလေးစိတ်ခွဲအောင်မထောင်းနဲ့အစိပြောက်အောင်ထောင်းကြားလားငြုတ်သီးအစိပြောက်ပြီးစီးပိုင်လာတော့မှကြက်သွန်ထဲထောင်းကြားလားကျုပ်ငြုတ်သီးထောင်းတိုင်းအမေကကျုပ်ကိုတင်ပေးတာပြုတကယ်တော့ဒီလိုငြုတ်သီးထောင်းတာကိုတမိမိန်ကလေးကိုတင်ပေးရမှာပေါ့ဗျာဒါပေမဲ့အမေကတမိမမွေးပဲကျုပ်တယောက်တည်းမွေးထားတော့ကျုပ်ကိုကြီးလွတ်တင်တော့တာပြုခမားနဲ့သူပြောတဲ့အတိုင်းထောင်းမထားလို့ကတော့ခေါင်းလဲတောက်ခနဲ့တောက်ခနဲ့မြည်အောင်ခောက်ခံရသေးတဲ့ဗျငြုတ်သီးကိုလည်းပြန်ထောင်းရသေးတဲ့ဗျဒီတော့လေစထောင်းကလေးကကျုပ်ကအမိတ်စိတ်တိုင်းချထောင်းပေးရတာပေါ့ဗျာ။ခွက်ခွက်လိုမြည်နေတာကျုပ်မရဲ့ငရုတ်စုံကဆင်းငရုတ်စုံဗျ။ငရုတ်စုံမှာလက်ကန်ခွင်းပါတယ်။လက်ကန်ခွင်းရဲ့ထိတ်မှာပန်းပွင့်ပုံလိုလိုအယုတ်လိုလိုဘူတီကြီးလည်းပါတယ်ဗျ။ထောင်းတဲ့ကြည်ပွေးကတစ်သားကြည်ပွေးဗျ။ဒီတော့ငရုတ်သီးထောင်းတဲ့အတန်းကခွက်ခွက်လိုပဲမြည်တော့တာပေါ့ဗျာ။သူများအိမ်တွေမှာလိုကြောက်ငရုတ်စုံနဲ့ထောင်းပါလား။ငရုတ်သီးမြ мян ညက်တာပေါ့လို့ကျုပ်ကအမိတ်ကိုပြောသေးတဲ့ဗျ။ဟဲ့တာတီနင်ကဘာတိလို့တော့ကြောင်ငယုတ်စုံကကြောက်ကြည်ပွေးနဲ့ထောင်းရတာကြာလာရင်ကြောင်ငယုတ်စုံကြီးကကျဲပြီးအနက်ကြီးဖြစ်သွားရောထောင်းတဲ့ကြည်ပွေးကလည်းတူတူလေးဖြစ်သွားရောအဲ့ဒီကြောက်တွေကလူပိုက်တဲ့မရောက်လို့ဘယ်ရောက်မှာတော့ကြာရင်ယောဂဘရတွေဖြစ်မှာဟဲ့ဟုတ်သားဗျကြာရင်ထောင်းတဲ့ကြည်ပွေးကြီးကတူလာရောလေဗျအမေပြောတာလည်းဟုတ်တုတ်တုတ်ပဲဗျကျောင်ငယုတ်သီးတစုံညက်သွားတော့နဂါးစေးဘောလေးကလေးမင်းကြီးပြီးဖွာနေတော့အမေကပြန်ရောက်လာရောဗျအမေကရွာနောက်ပိုင်းသွားပြီးဝတ်သားသွားဝယ်တာလေဗျမီးလောင်ကောင်ကကုပုလို့ဝတ်ပေါ်လို့လေဗျအမေကဆုံးချိုင်ပို့ဖို့မှာထားတာတာတီငရုတ်သီးညက်ပြီလားညက်ပေါ့ဗျာကျုပ်တောင်စစ်လိတ်ဖွာလို့အမေကအေးအေးငရုတ်သီးကအစိပြောက်ရဲ့လားတာတီပြောက်လို့ပဲစီးပိုင်တော်နေလို့ဗျအေးအဲ့ဒါမှကောင်းတာလူလေးရဲ့ဓာမျိုးနဲ့ချက်မှဟင်းမှအစီနစ်တက်တာအမေဝတ်သားကောင်းလားဗျကောင်းချက်တော့မီးလောင်ကောင်ကငပုကအရင်ငွေစိန်တွက်ဆိုပြီးသုံးပိတ်တာတွေတွဲထားတာသုံးထက်သားရောဂုတ်သားရောကလီစာရောစုံလို့စွန်းစားချိန်မှီပါမလားဗျဟဲ့တာတီရဲ့မှီတာပေါ့ဟဲ့အစိုးရရှိသေးတာဝတ်သားဆိုတာစီပူထိုးပြီးအတွင်းရေထုတ်ချက်ရတာအဲ့ဒီအတွင်းရေထုတ်တဲ့ရင်နှစ်ရေခန်းုံနဲ့တဲ့ဤနေတာပဲလူလေးရဲ့မယန်းသီးချောက်ကလေးတွေထုတ်ပြီးအမေကိုရေစိန်ပေးအောင်လူလေးရဲ့ဝက်ကုတ်သားကိုမယန်းသီးချောက်ကလေးနဲ့တစ်ခွက်သုံးထက်သားကိုပုံးရင်ကြီးနဲ့တစ်ခွက်ရိုးရိုးတစ်ခွက်ချက်မယ်ကလီစာကတော့ရိုးရိုးချက်မယ်တဲမှာပါမှာပေါ့ဟာအမေဒီလိုဟင်းတွေခွဲချက်နေတော့စွန့်ကြိုက်မိပါမလားဗျဟဲ့တာတီတအိုးတဲ့ချက်မှာဟဲ့ပထမရေခန်းတော့မှအိုးတွေခွဲပြီးတမျိုးစီချက်မှာပထမရေမှာရေများများထည့်လိုက်ရင်ဒုတိယရေမှာရေနည်းနည်းပဲထည့်ရတော့တာဘာမှမကြောက်ဟုတ်ပါဗျာကျုပ်မေကတော့ဝတ်သားချက်တဲ့နေရာမှာနာမည်တလုံးနဲ့နေရဗျပုပ္ပါယုံကျောင်းကကျုပ်စီကတော့ဥကုဏဆိုရင်အမေဝတ်သားဟင်းနဲ့စွန့်ကပ်လို့ကတော့ပြုံးနေတာပဲဗျအမေစွန့်ကြိုင်ပြင်ပြီးတော့စွန့်စားချိန်ကအဝေးလိုသေးတာစွန့်ကတော့မနဲ့အစိုးကြီးထချက်ရတာကိုဗျအမေစွန့်ကြိုင်ပြင်နေတော့အဘကရွာထဲကနေပြန်ရောက်လာတယ်ဘလူရုံးတော်ကိုညံရဲ့ဘုံညီလေးချင်းနေတက်တာသွားပါပြီအပူလဲကျသွားပြီငါနဲ့တောင်ထိုင်ပြီးစကားစမိပြောလို့ဘုံညီလေးဖြားလို့ဗျ
ကျုပ်ဘာကမနှက်စောကြီးတည်င်းသွားမိတာအဘရောအမေရောစွန့်ကြိုင်ဆွဲပြီးဆရာတော်ကြောင့်စွန့်သွားခဲ့ကြတော့ကျုပ်ကအိမ်ဆောင်ပေါ့ဗျာလူဆိုတာအားနေနေတဲ့အမျိုးမဟုတ်ဘူးလေဗျာစိတ်လိတ်ဖွာရင်ဖွာရင်နွေးတော့ရင်တော့ပတိစိတ်ရင်စိတ်ဝိုင်းဖွဲ့စကားပြောရင်ပြောအိမ်လုတ်ကလေးလုံရင်လုံနေရမှာဖြစ်တာလေဗျာကျုပ်လည်းအခုအားနေတော့ရင်နွေးချမ်းတောင့်လို့တခွက်ငှဲ့ထည့်လိုက်တယ်အမေတို့အဘတို့ကလက်ဖက်ချောက်တော့အကောင်းတောက်ကြတာဗျစော်ဘားနှကမ်းမွေးကိုရောက်အောင်ဝယ်တောက်တာရင်နွေးငှဲ့လိုက်တာနဲ့ပြန့်တက်လာတဲ့အငွေ့တွေထဲမှာလက်ဖက်ချောက်နဲ့ကကြိုင်တက်လာတာပြို့ရင်နွေးချမ်းဆိုတာလေပူပူလေးကိုဖူးကနေဖူးကနေမှုတ်တောက်မှကောင်းတာဗျရင်နွေးချမ်းလေးနှစ်ခါတောက်လိုက်အောင်ရှိသေးဗျတာတေးကြီးတာတေးဝိုင်းဝါးကနေကျုပ်နာမည်ကိုလှမ်းခေါ်လိုက်တဲ့အတန်ကြားလို့တောက်လက်စအကျမ်းပကံကိုလင်ပန်းထဲပြန်ချထားလိုက်တယ်ဝိုင်းဝါကိုလမ်းကြည့်လိုက်တော့ဟာဗန်ပွေးကုန်းကကိုကြီးစိန်တောင်းဗျဝါခမောက်လေးစောင်းလို့ကိုကြီးစိန်တောင်းဆိုတာအကြီးမလုံးကြီးရဲ့သားလေဗျာအသက်က40လောက်ရှိပြီဒါပေမဲ့အခုထိလူပြိုကြီးဗျအိမ်တောင်းတာမကြတာကိုကြီးစိန်တောင်းကအသားလက်လက်နှာရန်ပေါ်ပေါ်နှာခမ်းမွေးလေးဆဆနဲ့သူငငယ်ကအပြူတွေကြိုက်ကြဆိုပဲဒါပေမဲ့ကိုကြီးစိန်တောင်းကသားယူမရယူအိမ်တောင်းထူရတာကိုစိတ်ဝင်စားဘူးဗျကိုကြီးစိန်တောင်းဝင်ခဲ့လေဗျာကျုပ်ကအတန်လေးပေးလိုက်တော့မှကိုကြီးစိန်တောင်းကဝိုင်းထဲဝင်လာပြီးအိမ်ပေါ်တက်လာတာဗျကျုပ်ကရင်းနှီးချမ်းကိုအစင်သင့်ငှဲ့ထားတယ်ငကားစိဘောလေးအစ်စ်တလေးထုတ်ပေးထားတယ်ကျုပ်တို့အညာမှာမောလာရင်ရေတောက်ကြတာမဟုတ်ဘူးဗျရင်းနှီးပူပူလေးကိုတဖူးဖူးနဲ့မှုတ်ပြီးတောက်ကြတာဗျကိုကြီးစိန်တောင်းကဝါခမောက်လေးကိုချွတ်လိုက်ပြီးသူ့ခမောက်ကလေးနဲ့ရက်ခတ်နေတယ်ဗျတောက်ကိုကြီးစိန်တောင်းရင်းနှီးချမ်းလေးတောက်ပါအောင်ဗျကိုကြီးစိန်တောင်းကကျုံငှဲ့ပေးထားရဲ့ရင်းနှီးချမ်းပကံကိုကောက်ယူပြီးနှကမ်းမှာတိတ်လိုက်တယ်ပြီးတော့မှဖူးကနေဖူးကနေမှုတ်ပြီးတကြိုက်ပြီးတကြိုက်တောက်တော့တာပြုလက်ဘက်ချောက်ကကောင်းလာကြည်လားကွာတာတေးရဟာကိုကြီးစိန်တောင်းကလည်းကောင်းစုစော်ဝါနှကမ်းမွေးလေဗျာအဘမျိုးကဝဲလာတာဗျချုပ်အဘနဲ့အမေကလက်ဘက်ချောက်တော့လှုပ်ရွေးတာဗျအေးနေပါဦးတာတေးရဲ့ဘိုးညံတို့အရင်ငွေစိန်တို့လည်းမမြင်ပါလားကွာအဘနဲ့အမေကအခုပဲထွက်သွားကြတာဗျဆရာတော်ကြောင့်မှစွန့်သွားခဲ့ကြတာဒီနေ့နှမ်းလေးကောင်းထားတော့အဘတို့လည်းပျော်နေကြတာဗျအေးကွာငါတို့လည်းဒီနေ့တော့မစိုးဘူးကွာနှမ်းရတာတာတေးရကိုကြီးစိန်တောင်းတို့ရောနှမ်းတွေသိမ့်လို့ပြီးပြီလားပြီးသွားပြီကွာနှမ်းသိမ့်ပြီလို့အမောဖြေမလို့ရှိသေးတယ်ပြဿနာအထပေါ်လာလို့မင်းစီပြေးလာရတာကွာဟင်ဟုတ်လားဘာပြဿနာတော့မပြကိုကြီးစိန်တောင်းရဲ့ငါတို့ဝိုင်းဝါမှာခေါင်းကြီးတစ်လုံးရောက်နေလို့ကွာတာတေးရဗျာခေါင်းဟုတ်လားကိုကြီးစိန်တောင်းလူတီထဲတဲ့ခေါင်းလားအေးလီတာတေးရမင်းကလည်းခေါင်းပါဆိုလူတီမထဲလို့လူရှင်ထဲရမှာလားကွာမင်းကလည်းဆရာသမားတယောက်လုံနေပြီးတော့များဒုံဝိနေပြန်ရောကွာဟာကိုကြီးစိန်တောင်းကလည်းကျုပ်ကဆရာသမားမဟုတ်ပါဘူးဗျာဆရာကြီးယူနေရှောက်လိုက်ဖူးတာပါဆရာကြီးတွေလက်တို့လက်တောင်းခိုင်းလို့လှုပ်ပြီးတဲ့ကောင်ပါဒါတွေထားလိုက်ပါဗျာကိုကြီးစိန်တောင်းတို့ဝိုင်းဝါအိုအဲ့ဒီခေါင်းကြီးကဘယ်တော့မှရောက်တာရောဘယ်တော့မှရောက်တာရောဆိုတော့ညအပေါ့ကွာဒီမနက်စောကြီးငါနဲ့ငါမေဖုန်းကြီးချောင်းကိုအာယုံဆုံးပုတ်မလို့ထွက်တော့ဝိုင်းဝါမှာတွေ့တာပဲတာတေးရာပြောရင်းနဲ့တောင်ကြက်သိန်းတွေထလာလိုက်တာကွာခေါင်းကအစ်စ်လားအဟောင်းလားဗျရှုနေပါရောပြင်နေသေးလားခေါင်းကကျွန်းသားခေါင်းကကျွန်းသားမှာအထူးကြီးနဲ့လှုပ်ထားတာဟေ့ရောင်စီတွေဘာတွေတုတ်လို့ရောင်စီတွေကလည်းတော်တော်ကောင်းတာညိုမောင်းနေတာပဲကွာအဖုံးတွေဘာတွေကြကြနန်းနာဖုံးထားတာဟာဟုတ်လားကိုကြီးစိန်တော်အဖုံးဖွင့်ကြည့်သေးလားငါတော့မဖွင့်ရဲဘူးကွာတာတေးကငါတို့တောင်ဘက်ဝိုင်းကဘာထွေးချစ်တုံးကလာပြီးဖွင့်ကြည့်တယ်အထဲမှာတော့ဘာမှမရှိဘူးကွာဒါပေမဲ့ခေါင်းမှာစာထွင်းထားတယ်ကွာစာမိန်နေလို့ဘာထွေးချစ်ထုံကအဝိဆောက်ကိုရေတုပ်ပြီးပွတ်ကြည့်တော့မှပေါ်လာတာကွဟင်ဟုတ်လားစာကဘာတဲ့တော့မဖဲဝါအသက်44နှစ်တဲ့ကွဗျာဘလို့ပြကိုကြီးစိန်တောင်းရဲ့မဖဲဝါအသက်44နှစ်ပါဆိုမှကွာကျုပ်တော်အံ့ဩသွားတာဗျဒါမျိုးကျုပ်တို့တခါမှမကြဘူးလေဗျာဟာဒါဆိုရင်ဒီခေါင်းကမဖဲဝါတေတုံးကထဲ့တဲ့ခေါင်းပေါ့ဗျဟာဒါရီဘာမှမသိဘူးလေကွာဒါကြောင့်လဲမင်းကိုလာခေါ်တာပေါ့တာတေးရမင်းလိုက်ကြည့်ပြီးဘာဖြစ်တာတော့ဆိုတာဝေဖန်ကြည့်ပေါ့ကွာအခုဒီခေါင်းကြီးကခမရို့ဝိုင်းထဲမှာလားဟာတာတေးရလဲဒီလောက်ချက်တည်မရှိတဲ့ခေါင်းကြီးကိုဘသူကဝိုင်းထဲသွင်းมาတော့ကွာငါတို့ဝိုင်းပြင်มาပဲပေါ့ကွာဒါပေမဲ့ဘာထွေးချစ်ထုံနဲ့ငါနဲ့မပြီးခြံစည်းရိုးနားတော့ကတ်ထားတာပေါ့ကွာအစကဝိုင်းတက်တဲ့ကြီးမှာချထားတာကွာဟာဒါဆိုရင်ဗန်ပွေးကုန်းသားတွေလာကြည့်နေကြရောပေါ့ဗျအိုးကြည်လိုက်ကြတာမှကွာရွှေမန်းတင်မောင်နဲ့ပြန်ပြီးယုံသွင်းရင်တော့ရွှေမန်းတင်မောင်ရှုံးလောက်တယ်ဟိဒါပေမဲ့ခက်လန်းလန်းမှပဲကြည်နေကြတာကွာအနာတော့တယောက်မှမကက်ရဲကြဘူးကဲဒါဆိုကိုကြီးစိန်တောင်ပြန်ချင်ပြန်နဲ့အဘနဲ့အမေဖုန်းကြီးချောင်းကပြန်လာတော့မှကျုပ်လိုက်ခင်မယ်ဟာမပြန်ပါဘူးကွာဘုံညံတို့ပြန်လာမှမင်းနဲ့ငါအတူတူသွားကြတာပေါ့တာတရကျုပ်လည်းကိုကြီးစိန်တောင်နဲ့စကားပြောရင်စဉ်းစားကြည့်တာပဲဗျဒါဘာဖြစ်တာရောဆိုတာကျုပ်ဖြစ်နားမလည်ဘူးဗျ
ခေါင်းပေါ်မှာမဖဲဝါအသက်44နှစ်လို့ထွင်းထားတာဘာသဘောတုံးမဖဲဝါတေတုံးကထဲ့ပြီးမြုပ်တဲ့ခေါင်းဆိုရင်လေကြာလာပြီပဲရှိပါဦးမလားမြေကြီးထဲမှာဆွေးသွားမှာပေါ့ဗျတယောက်ယောက်နောက်တာလားဒါတော့မဖြစ်နိုင်ဘူးဗျခဏနေတော့အဘနဲ့အမေပြန်ရောက်လာကြတယ်ဟဲ့ဒါဘန်းဘွေကောင်ကလုံးကြည့်ရဲ့သားစိန်တောင်းမို့လားအမေကမျက်လုံးပေါ်မှာလက်ကလေးကပြီးမေးသဗျဟုတ်တယ်လေအကြီးဘုန်းညံရောနေကောင်းရဲ့လားကိုကြီးစိန်တောင်းကအဘကိုလည်းနှုတ်ဆက်တယ်ဗျဟောက်ကောင်စိန်တောင်းမင်းအခုဒီအိမ်တော်မပြူသေးဘူးလားလူဆိုတာအသက်ကြီးလာရင်စေးပေးမိอยู่ဆိုတာလိုတယ်နော်ဟာဘိုးညံရစေးပေးမိอยู่တွေမရှိရင်လည်းနေပါစေဗျကျုပ်ဖြင့်အိမ်တော်ပြူရှင်စိတ်ကိုမရှိပါဘူးဗျနို့နင်ဘဲကလဲလာတာတုံးစိန်တောင်းရဲ့ဘဲကမှလဲလာတာမဟုတ်ဘူးအကြီးရေတာတိတ်စီကိုပဲတန်းလာတာဗျကိုကြီးစိန်တောင်းကအဖြစ်အပျက်ကိုတခါထပ်ပြီးပြောပြတယ်အဘရောအမေရောအံ့ဩကြတာပေါ့ဗျကျုပ်လည်းငကားစိဘောလိတ်ကလေးဖွာရင်ကိုကြီးစိန်တောင်ပြောတာကိုတခါပြန်ပြီးနားထောင်တယ်။ဒါပေမဲ့ကျုပ်ဘာမှမသိပါဘူးဗျာ။အမေကထမင်းပွဲပြင်ပြီးကိုကြီးစိန်တောင်ကိုပါကြွေးတယ်။ဒါကျုပ်တို့အညာဒလိလေဗျာ။အိမ်မှာထူးထူးခြားခြားဟင်းကောင်းလေးပါလေးချက်တဲ့နေဆိုရင်ဧည့်သည်မျောကြတာဗျာ။ကို့အိမ်ကိုရောက်လာတဲ့လူကိုကြွေးခြင်းမွေးခြင်းလွန်းလို့လေဗျာ။ကြောက်ခဲတို့တံမရီတို့ဆိုတာကျုပ်တို့အိမ်မှာစားနေတောက်နေကြကောင်းတွေပေါ့ဗျာ။ဟင်းကောင်းချက်တဲ့နေ့မျိုးမှာဘသူမှမလာရင်အမေနဲ့အဘကကျုပ်ကိုလှုပ်ပြီးကြောက်ခဲနဲ့တံမဏီတို့ခေါ်ခိုင်းတာအပြအမေလက်ရဝတ်သားဟင်းသုံးမျိုးကိုစားရတာကိုကြီးစိန်တောင်ခေါင်းတော်မဖော်ဘူးပြုထမင်းစားပြီးရနဲ့ကျုံနဲ့ကိုကြီးစိန်တောင်လည်းဗန်ဘွေးကုန်းကိုထွက်လာခဲ့ကြရောဗျဟုတ်ပါဗျာဗန်ဘွေးကုန်းရောက်တော့ကိုကြီးစိန်တောင်တို့ဝိုင်းရှိရမကြီးပင်အောင်မှာချထားတဲ့ညိုမဲမဲခေါင်းကြီးတစ်လုံးကိုတွေ့ရတယ်လူတွေကလည်းအုံကြည့်နေကြတော့ပဲဗျဟုတ်တယ်ပြုခေါင်းပြင်ပေါ်မှာစလုံးတွေထွင်းထားတာဗျမဖဲဝါအသက်44နှစ်တဲ့ပြုခေါင်းပြင်ပေါ်မှာနာမည်ထွင်းထားတာဒီဘက်ခင်မှာမရှိတော့ဘူးဗျစက်ကူပေါ်မှာစာရေးပြီးခေါင်းမှာကတ်ကြတာပါပဲဒီစလေးနဲ့ခေါင်းပေါ်မှာထွင်းထားတဲ့စလုံးတွေရဲ့ရေးဟန်ပုံကိုကြည့်ရတာတော့တော်တော်ရှေးကျတဲ့အချိန်ဆိုတာကြုံမှန်းမိတယ်ကျုပ်ကခေါင်းကိုတည်တည်ချာချာကြည့်တယ်ရွှေနေပါလေပေးနေတာဘာမှမရှိဘူးဗျအမြဲတမ်းတိုက်ချွတ်ပြီးတန်ရှင်းထားတဲ့ပုံပဲဗျကျုပ်ကခေါင်းကိုဖွင့်ကြည့်လိုက်တယ်လေးတော်တော်လုံနေပြုစက်ရွေးကိုကိုက်နေတာပဲဗျတော်တော်တော်တဲ့လက်သမားကောင်းတယောက်ရဲ့လှုပ်ထားတဲ့လက်ရပြတတေးမင်းကိုအကြီးမဲ့ဆိုတာတွေ့ကျင်လို့တဲ့ခေါင်းကိုတိုင်းကြည့်နေတဲ့ကျုပ်ကိုကိုကြီးစိန်တောင်းကလာပြောတာအပြကျုပ်လက်နဲ့တိုင်းကြည့်တာခေါင်းက6,000လောက်ရှိတယ်ဒီခေါင်းကရှေးခေတ်ကအခေါင်းဆိုတာတေးကြတာပေါ့ဗျာရှေးခေတ်လူတွေကအရက်ရှည်ကြတော့ခေါင်းကိုခုလို9ပေ10ပေလှုပ်ကြတာပေါ့ဗျာအကြီးမဲ့ဆိုတဲ့ဘွားတော်ကြီးကဒီဗန်ပွေးကုန်းမှာအသက်ကြီးဆုံးဗျအသက်90ကျော်ပြီဒါပေမဲ့တန်လိုက်မြန်လိုက်တာပြောမနေနဲ့ပြုခုထိတွတ်တွတ်လက်လက်ဖြစ်နေတဲ့ဘွားတော်ကြီးပြပြီးတော့အကြီးမဲဆိုးကဒီရက်သူလည်းမဟုတ်ဘူးအောက်သူပြအညာသားနဲ့အိမ်တော်ကြပြီးလိုက်လာတာဒီမှာအနေကြလို့သာအညာသူဖြစ်သွားတာဗန်ပွေးကုန်းမှာတော့အလူအတန်းတွေမင်္ဂလာဆောင်တွေရှိရင်ဘွားတော်ကြီးအကြီးမဲဆိုးကိုဘာမဆိုတိုင်ပင်ပြီးမှလှုပ်ကြတာလေဗျဘွားတော်ကြီးကလည်းမဲဆိုးသာဆိုတာလှုပ်စိတ်ကောင်းရှိတဲ့သူပြစည်စနာကလည်းလှုပ်ကောင်းတဲ့ဘွားတော်ကြီးပါဗျာကျုပ်ကကိုကြီးစိန်တောင်းတို့အိမ်ပေါ်တက်လိုက်သွားတယ်။ဖျားကန်းမှာအကြီးမဲ့ဆိုးကထိုင်လို့ဗျ။ဖွေးနေတဲ့သပင်တွေကိုခေါင်းမှာစတုံးလေးထုံးလို့ပခုံးပေါ်မှာယောဂီတပတ်လေးတစ်ထည်လေးတင်ထားသေးတယ်။လက်ကောက်ဝက်မှာလည်းစိတ်ပတိလေးတစ်ကုန်းကိုပတ်ထားတယ်။လာခွက်ထိုင်လူလေးမောင်တာတေး။ဟုတ်ကဲ့အဖွာ။ကျုပ်ကပြောပြောဆိုဆိုနဲ့ဘွားတော်ရှိမလန်းမကန်းလေးမှာဝင်ထိုင်လိုက်တယ်ဗျ။အေးမောင်တာတေးရေအဖွာကမင်းလာမယ်ဆိုလို့မျှော်နေတာကွ။တော်တော်နဲ့ရောက်မလာလို့စိတ်ထဲပူမိသေးတယ်။ကိုကြီးစိန်တောင်ရောက်လာတော့ကျုပ်အပနဲ့အမေတို့ကဆရာတော်ကျောင်းကိုစွန့်သွားပို့နေလို့စောင့်နေရတာအဖွာရဲ့အမေတို့ပြန်လာတော့ထမင်းစားပြီးမှသွားကြလို့ပြောလို့ကိုကြီးစိန်တောင်ရောကျုပ်ရောထမင်းစားနေတာအဖွာရဲ့ဩဒါကြောင့်မင်းတို့ကကြာနေတာကိုအေးဒီလိုကွယ်မောင်တာတည်းရဲ့အခုဝိုင်းရှင်းမှာရောက်နေတဲ့ခေါင်းကြီးကမဖဲဝါသေတုံးကထဲ့ပြီးမြုပ်တဲ့အခေါင်းစစ်ပဲလူကလေးရဲ့ဗျာအဖွာသိတယ်ဟုတ်လားအေးအဖွာသိတယ်ကွ။ဒါပေမဲ့အဖွာကိုယ်တိုင်မှီခဲ့တာတော့မဟုတ်ဘူးအဖွားတို့ဘိုးဘွားအစဉ်ဆက်ပြောခဲ့ကြလို့သိတာခမရလည်းသိတာပဲဗျာတာတီဆိုတဲ့ကျုပ်ကဒါမျိုးဆိုရင်လွတ်စိတ်ဝင်စားတဲ့ကောင်းဗျာဟာပြောပြပါအဖွားရဲ့ကျုပ်စိတ်ဝင်စားလို့ပါဗျာမဖဲဝါတို့မောင်နှမပိုင်တဲ့အင်းကြီးကအဖွားတို့ဘိုးဘွားတွေနေခဲ့တဲ့နေထဲမှာပဲကွမဖဲဝါရဲ့အကိုဦးဆံမဲကြီးအရှင်လက်လက်ကနေတရေဖြစ်သွားတာတော့မောင်တာတီကြားဘူးတယ်မို့လားဟုတ်ကဲ့အဖွားကျုပ်ကြားဘူးပါတယ်အေးသူ့ကိုကအရှင်လက်လက်ကနေတရေကြီးဖြစ်ပြီးပျောက်သွားတဲ့အခါကျတော့မဖဲဝါတော်တော်ကြောက်သွားတာတဲ့ဒါနဲ့အင်းလုပ်ငန်းတွေကိုရက်ပစ်လိုက်ပြီးသူတို့ချမ်းသာသမျှကိုအလူအတန်းလှုပ်တော့တာပဲကွဒါပေမဲ့တိတ်နောက်ကျသွားပြီလေသူတို့မောင်နှမနှစ်ယောက်လှုပ်ခဲ့တဲ့အကုသိုလ်ကံနည်းတာမှမဟုတ်တာတူတူပြောကြပါစို့ကွသူ့အကူအတွက်စိတ်မကောင်းဖြစ်တဲ့စိတ်
သူလှုပ်ခဲ့တဲ့အကုသို့အလုပ်တွေကိုစိတ်မကောင်းဖြစ်တဲ့စိတ်တွေနဲ့ဥစ္စာမဲမရှိတော့ရဲ့နောက်တိတ်မကြောက်အေးရတဲ့ဘုံဘုံလဲတော့တယ်ဆိုတာပဲစေးစရာတွေပင့်ပြီးကုပေမဲ့အကုသူတွေကဖိစီးနေတော့စေးရမတိုးဘူးပေါ့ကွယ်ဒါနဲ့ပဲအသက်44နှစ်မှာမတ်ဖဲဝါတေခဲ့တာအသက်တိတ်မကြီးသေးဘူးနော်အဖွာကျုပ်ကဘွားတော်ဒေါ်မေဆိုးကိုပြောပြလိုက်တာဗျအေးဖို့လူကလေးရဲ့44နှစ်ဆိုတာအသက်ကဘာကြီးလို့တော့ဟုတ်ကဲ့အဖွာဆက်ပြောပါအောင်ဗျအေးအေးအဖွာပြောပြပါမယ်မဖဲဝါကအင်းတကြီးဥစံမဲနဲ့မောင်နှမတွေပဲကွယ်ချမ်းသာတာပေါ့ဒီတော့ခေါင်းဆက်တာတော့ကျွန်းပြင်အကောင်စားနဲ့ဆက်ပြီးခေါင်းမှလည်းမဖဲဝါအသက်44နှစ်ဆိုပြီးကပီးသေးချာထိုးပြီးမှမြေမြုပ်တကြိုတာဆိုပဲဒါပေမဲ့ရက်လည်တဲ့နေ့မှာပဲတနေ့လုံးအော်အော်တောင်းတင်ဖြစ်ခဲ့ရတယ်ဟေ့ဟင်ဘာဖြစ်လို့တော့အဖွာရဲ့မဖဲဝါကိုမြုပ်တဲ့နေရာမှာမြေပုံပွေ့ထွက်သွားပြီးခေါင်းရောအလောင်းရောပျောက်သွားတယ်တဲ့ဟေ့ဟာဟုတ်လားဖွာဟုတ်တယ်မောင်တာတီညဘက်ဆိုရင်ဟိုရွာဒီရွာတွေမှာသပင်ဖားလာကြီးချလို့ခေါင်းကြီးတလုံးကိုပခုံးမှာထမ်းပြီးသွားနေတဲ့မဖဲဝါကိုတွေးလိုက်ကြတယ်ဆိုပြီးတည်င်းနေထွက်လာတော့တနေ့လုံးအော့အော်တောင်းတင်ဖြစ်သွားကြတာပေါ့ကွယ်မြုပ်ထားတဲ့မြေပုံကိုတယောက်ယောက်ကလာပြီးတူးသွားတာလားမှမသိတာဖွာရဲ့မဟုတ်ဘူးကွယ်မြေပုံကသူ့အလိုလိုပွင့်ထွက်သွားတာမောင်တာတီဟာဟုတ်လားဖွာဒါဆိုရင်မဖဲဝါလည်းသူ့အကိုဥစံမဲလို့လူစင်စစ်ကနေတရေဖြစ်သွားတယ်ထင်တယ်ဗျလူတန်းကဒီလိုပဲပြောကြတာတဲ့မောင်တာတီအဲ့ဒီမှာတင်မဖဲဝါတောင်းချမ်းတော့တာပဲဟိဟင်ဟုတ်လားအဖွာဘလို့များတောင်းချမ်းတာတော့ဗျဒီလိုတဲ့ဟိညဆိုရင်ရွာထဲဝင်ပြီးဝိုင်းတဝိုင်းရှိမှအခုလိုမြေမြုပ်ထားတဲ့ခေါင်းကြီးကိုချထားရောတဲ့အဲ့ဒီမှာတင်ဝိုင်းပိုင်ရှင်ကအမဲသားရရကြက်သားရရတေးချာချက်ပြုတ်ပြီးထမင်းထုတ်ထုတ်ရတဲ့ပြီးရင်ခေါင်းကိုရွာပြင်ကတုတ်တံမှာသွားထားပေးရတယ်အဲ့လိုပြန်မထည့်ပေးပဲခေါင်းကြီးပဲသွားထားလို့ရတော့တရက်နဲ့ရက်အတွင်းမှာအဲ့ဒီအိမ်ကလူတယောက်တေးရောတဲ့ဟာဟုတ်လားဖွာမဖဲဝါတော်တော်တောင်းချမ်းခဲ့တာကိုအေးဟုတ်တယ်သူအစာစားကျင်လာရင်ခေါင်းကြီးကိုထမ်းပြီးဟိုရဒီရလိုက်ချတာကွအဲ့ဒီတုန်းကဆိုရင်လူတွေကမဖဲဝါကိုတော်တော်ကြောက်ကြတာဆိုပဲရွာထဲမှာပရိတ်တွေရွတ်လည်းမရဘူးတဲ့ညသကောင်လောက်မှသပင်ဖားလာကြီးချပြီးခေါင်းကြီးထမ်းသွားနေတဲ့မဖဲဝါကိုဟိုလူကတွေ့ဒီလူကတွေ့နေဆိုတော့ကြောက်ကြတာပေါ့ကွဟာဒါဆိုရင်အခုလေဒီလိုပြန်လုပ်ပြီထင်တယ်အဖွားရဲ့အေးအဖွားလည်းအဲ့လိုစဉ်းစားနေတာမောင်တာတီရဲ့မဖဲဝါကိုအဲ့ဒီလိုမလုပ်ဖို့အတွက်အထက်ကပုဂ္ဂိုလ်တွေကဒဏ်ခတ်ထားလို့ဒီနေ့အထိမြို့တွေရွာတွေထဲတောင်မဝင်ရတော့ဘူးလို့အဖွားကြားဘူးတယ်ကွအခုဒီခေါင်းကြီးကလုံးကြီးကိုဝိုင်းရှေ့ရောက်နေတော့စဉ်းစားရတော်တော်ခတ်သွားတယ်ကွအဖွားလည်းအိမ်ပေါ်မတက်ခင်ခေါင်းကိုတည်တည်ချာချာကြည့်တယ်ကွအဖွားတို့ဘိုးဘွားတွေအစဉ်ဆက်ပြောခဲ့တဲ့အဖြစ်ပြက်တွေကခေါင်းကဒီခေါင်းပဲကွမောင်တာတီရဲ့မင်းကတော့မဖဲဝါအကြောင်းတော်တော်လေးသိလိမ့်မယ်ထင်တယ်။မဖဲဝါကနှစ်ပေါင်းများစွာမလုပ်တော့တဲ့ဒီအလုပ်ကိုအခုလိုပြန်လုပ်တာဘာသဘောလို့ထင်တော့မောင်တာတီ။ကျုပ်မထင်တတ်ဘူးအဖွားရဲ့။ဒါပေမဲ့ကျုပ်စိတ်ထင်တာတော့မဖဲဝါကဒီလိုလုပ်ပြီးစားမဲ့တောက်မဲ့ပုံတော့မရှိဘူးဗျ။ဒါပေမဲ့အကြီးလုံးကြီးတို့ဝိုင်းရှိမှလည်းခေါင်းကြီးကရောက်နေတော့ခတ်သားလီဗျ။မောင်တာတီစဉ်းစားပါအောင်ကွယ်အဖွားတို့ဘာလို့ရင်ကောင်းမတော့။ကျုပ်စဉ်းစားကြည့်ရဲ့။မဖဲဝါအစင်ကဒီလိုလုပ်ရမယ့်အစင်မဟုတ်ဘူးလို့ကျုပ်ထင်တယ်။ဒါပေမဲ့အကြီးလုံးကြီးတို့ဝိုင်းရှေ့မှာရောက်နေတဲ့ခေါင်းကြီးကလည်းမဖဲဝါရဲ့ခေါင်းလို့ဘွားတော်ဒေါ်မေဆိုးကပြောနေပြန်ရောဗျ။နောက်တော့ကျုပ်အကြံရသွားတယ်ဗျ။ကျုပ်အကြံရပြီဖွာ။အေးပြောမောင်တာတီ။ဒီခေါင်းကြီးကိုဗန်ဘွေးကုန်းတင်ချိုင်းကုန်းမှာသွားထားမယ်။ပြီးတော့ကျုပ်မဖဲဝါကိုတသက်စားပွဲပေးပြီးပင့်မယ်။မဖဲဝါကြွလာရင်ဒီကိစ္စကိုပြောပြမယ်။ပြီးတော့ခေါင်းကြီးကိုပြလိုက်မယ်။ဟာတဲကောင်းတဲ့အကြံပါလားမောင်တာတီ။နို့မဖဲဝါမောင်တာတီပင့်လို့လာပါမလား။လာပါတယ်အဖွားရဲ့နတ်ဝင်တဲ့တယောက်တော့လူတာပေါ့ဗျာနတ်ဝင်တဲ့ဟုတ်လားမနေ့ကတော့မျိုးကနတ်ဝင်တဲ့တယောက်ရောက်နေတယ်လို့ပြောတန်ကြားတာပဲခုတော့ပြန်သွားပြီလားမသိဘူးဟဲ့လုံးကြီးမိစိန်တို့အိမ်မှာရောက်နေတဲ့နတ်ဝင်တဲ့ရှိသေးလားဒီမှာမောင်တာတေကနတ်ဝင်တဲ့လူတယ်လို့ပြောလို့မပြန်သေးဘူးအဖွားရေအဲ့ဒါကြုတ်ခေါ်လာတာတော့ဟဲ့ဒါဘသူတုံးလာလေဒီရှိကိုဘွားတော်ဒေါ်မေဆိုးကခန့်ငေါငေါခေါ်လိုက်တော့စုထိုင်နေကြတဲ့မိန်းကလေးတွေတဲကအသက်30လောက်ရှိတဲ့ခက်ဝဝမိန်းမတယောက်ထွက်လာပြီးဘွားတော်ရှိမှသွားထိုင်နေဗျဟဲ့ဒါမြောက်ပန်းရဆင်ရင်သမီးလုံးတင်မို့လားမြို့ဝနဂရောကိုညီးခေါ်လာတာလားဟုတ်တယ်အဖွားရဲ့မေးကျင်စမ်းကျင်တဲ့သူတွေမေးရအောင်ဆိုပြီးခေါ်လာတာအေးပါအေးပါနို့အဲ့ဒီနဂရောရောဟဲ့လုံးတင်ရဲ့ကျုပ်တို့အိမ်မှာတော့နှဟောနေတယ်မလုံးတင်ခမရနဂရောကိုအကူညီတောင်းပေးပါဗျာကျုပ်ဒီညမဖဲဝါကိုပင့်မလို့အဲ့ဒါအကူညီပေးပါလို့ရပါတယ်တာတီရငါပြောလိုက်ပါမယ်ဟဲ့လုံးတင်နဂရောနာမည်ကဘသူတဲ့တုံးဘယ်ရွယ်ရှိပြီလဲဟဲ့ဘွားတော်ကြီးနာမည်ကဒေါ်တောက်အသက်က50လောက်ရှိပြီတော့ဩအေးကောင်းတယ်ကောင်းတယ်ဒီရွယ်ဆိုတော့အတွေ့အကြုံရှိတာပေါ့ဟဲ့ငငယ်ရွယ်ရွယ်ဆိုရင်မဖဲဝါဝင်ဘူးမဟုတ်ဘွားတော်ကစိတ်မချလို့ပါအေးက
ကဲမောင်တာတေးကြီးမင်းလှုပ်ရှားရှိတာတွေလှုပ်ပြီးတော့ဟုတ်ကဲ့အဖွာကျုံနဲ့ကိုကြီးစိန်တော်ကရွာထဲကထွက်ပြီးကြက်ဝဲဖို့စုံစမ်းကြတယ်ဒီမှာတင်ကိုအောင်ဘော်နဲ့တွေ့လို့သတင်းတစ်ခုရလိုက်ရောဗျတတိအမဲသားရရင်ယူဦးမလားကိုအောင်ဘော်ကကျုပ်ကိုမေးတယ်ဟာကိုအောင်ဘော်ကလည်းဗျာရရင်ကောင်းတာပေါ့ဒါပေမဲ့အမဲသားကမြို့မှာသွားဝယ်ရမှာလေဗျာဘယ်မိမှာတော့မြို့မသွားရပါဘူးကွာတတိယဒီရွာမှာတင်ရမှာထိန်ကုန်းကငပေတို့အမဲပေါ်လို့တိတ်တိတ်ကလေးလာပို့တာမြောက်ပိုင်းကကိုဝက်ကြီးအိမ်မှာရှိတယ်စောစောကတော့နှစ်တွဲကြံသေးရဲ့နှစ်ပိတ်သာကွငါသွားမေးပေးမယ်စိန်တော်ငါ့ကိုပတ်စံသာပေးလိုက်ဘယ်စည်းတုံးကိုကြီးစိန်တော်ကမေးတာဗျ30စည်းလို့ပြောတယ်ကွာစိန်တော်ရကိုစိန်တော်ကကိုအောင်ပေါ်ငွေ20ထုတ်ပေးလိုက်တယ်ခဏကြာတော့ငါပြောပတ်နဲ့ထုတ်ထားတဲ့အထုတ်တထုတ်မပြီးကိုအောင်ပေါ်ပြန်ရောက်လာတယ်အကြီးလုံးကြီးအိမ်မှာလူသိမ့်များနေလို့ကိုအောင်ပေါ်တို့အိမ်မှာပဲထမင်းဟင်းတွေချက်ကြတယ်ညာကိုနိုင်ထိုးတော့ကျုပ်ရဲ့ကိုစိန်တောင်းရဲ့ကိုအောင်ဘော်ရဲ့ရွာထဲကကာလာသားတွေရဲ့နတ်ကတော်တော်တောက်ရဲ့ပန့်ဘွေကုံတင်းချိုင်းတဲကိုရောက်လာကြတယ်။ထမင်းတောင်းထန်းတဲ့သူကထန်းမဖဲဝါခေါင်းကြီးကိုဝိုင်းပြီးထန်းတဲ့လူကထန်းပေါ့ဗျာ။အမတ်တမဲမြင်လိုက်ရင်တော့ကျုပ်တို့အာသုဘလာချတယ်လို့ထင်မှာပေါ့ဗျာ။တင်းချိုင်းထဲရောက်တော့မျက်နှာပြင်ညီတဲ့ဂူကြီးတစ်လုံးကိုကျုပ်တို့ရွေးလိုက်တယ်။ဂူကတော့တော်တော်ဟောင်းနေပါပြီ။ဂူပေါ်မှာကျုပ်ကထမင်းထုပ်ကိုဖြီးပြီးတင်လိုက်တယ်။တဏီကုံချက်ထားတဲ့အမဲသားကနူးဣပြီးမွေးကြိုင်နေတာပဲဗျ။ဂူပေါ်မှာရေဖလားနဲ့ရေတစ်ခွက်ချထားတယ်။ဖျောင်းတိုင်တတိုင်လဲထွန်းလိုက်တယ်။နတ်ကတော်ဒေါ်တောက်ကသပင်းတွေကိုဖြီးပြီးဖားလာချလိုက်တယ်။လက်အုပ်ချီပြီးသူ့လက်ပြာကိုသူတိတ်နေတဲ့ပုံပဲဗျ။အရှိနေထွက်အနောက်နေဝင်တောင်တန်ငါကွန့်မြောက်တူဝင်အတွင်းရောက်ရာအရက်ရှိရာအရက်ကနေတင်းချိုင်းရှင်မမဖဲဝါဒီနေရဒီဌာနတို့ညံမကြလှမ်းကကြွခဲ့ပါခမညာထဏောင်းကုန်းကတာတီစားပွဲဖြင့်ကြိုးစိုးပါတယ်မဖဲဝါကြွပါကြွပါကြွပါကျုပ်ကမျက်ကွင်းစည်းကွင်းပြီးသားဗျပဝင်းကျင်ကိုကျုပ်ကြည့်တယ်ဘာမှမထူးခြားဘူးဟောဒါမဖဲဝါရဲ့ခွေးကြီးအတန်းဗျနှက်ကြော်ကြီးအတန်းလေးဗျကျုပ်ကောင်းကောင်းမှတ်မိရဲ့ဟောနီးလာပြီဗျနှက်ကြော်ကြီးအတန်းတဖြည်းဖြည်းနဲ့နီးလာပြီဗျနတ်ကျော်ကြီးအကြောင်းကိုကျုပ်ရေးခဲ့ပူပါရယ်နွားပေါက်တကောင်လောက်ရှိတဲ့ခွေးနဲ့ကြီးလေးဗျာမဖဲဝါစီးရဲ့ကြားတို့ငရဲကူကတစီတောင်တို့မှာနတ်ကျော်ကြီးအကြောင်းကိုကျုပ်ရေးခဲ့ပူတယ်လေဗျာဟောလာပြီဗျမဖဲဝါလာပြီတင်းချိုင်းကူတွေပေါ်ကနေကြော်ပြီးရွေ့လာတာဗျအရက်ကြီးက၁၀ပေလောက်ရှိတယ်ဗျသပင်ဖားလာကြီးချလို့ညလုံးနီနီကြီးတွေကအကျန်းပကံလုံးတွေလောက်ရှိတာဗျာဟောကျုပ်စားပွဲပြင်တဲ့နေရာကိုလှမ်းကြည့်နေတယ်ဗျဟောပြေးလာပြီဗျရှိခနဲ့ဝင်ကတ်လိုက်ပြီဒေါ်တောက်စီကိုဝင်ကတ်လိုက်ပြီအကောင်မမြင်ရပဲအတန်ပဲကြားလိုက်ရတဲ့မဖဲဝါရဲ့ခွေးနဲ့ကြီးဦးတန်ကြောင့်ကိုကြီးစိန်တော်ရွာလိုက်လာတဲ့ကာလာသားတွေရောနောက်ကိုတော်တော်ဝေးဝေးထိစုပ်သွားကြတယ်ကျုပ်ကတော့ခွေးနဲ့ကြီးကိုမြင်ရတာပေါ့ဗျာစားပွဲပြင်ထားတဲ့ဂူနဲ့မလန့်မကန်းမှထိုင်နေတာဗျဒေါ်တောက်ကလက်တွေခြေတွေကိုကွေးကောက်ပြီးကိုယ့်ရဲ့ကာယကြီးနဲ့ဂူပေါ်ကိုလွှားကနေခုန်တက်သွားတယ်ဟာပန်ပွေးကုန်းကကာလာသားတွေလန့်ပြီးអော်လိုက်ကြတာဗျကျုပ်ကနောက်လှည့်ပြီးလက်ကပြတယ်မဖဲဝါဂူပေါ်မှာဒူးထောက်ပြီးတော့ထိုင်ချလိုက်တယ်ဟောစားပြီဗျစားပြီအမဲသားတုံးတွေကိုအားရပါးရကိုစားတာဗျထမင်းပုံကြီးကပြက်ခနဲပြက်ခနဲဆိုကုံသွားတာဗျသူစားလို့ကတော့ကြံတဲ့ထမင်းဟင်းတွေကိုငပြောဘက်ပါယူထုတ်ပြီးခွေးနဲ့ကြီးကိုပြစ်ချပေးလိုက်တယ်ဟာစားပြီဗျခွေးနဲ့ကြီးကလည်းအမဲသားတွေကိုစားနေပြီဗျမဖဲဝါကရေတောက်ရင်ကျုပ်ကိုလှမ်းကြည့်တယ်ဒီလိုပါမဖဲဝါပန်ပွေးကုန်းကအကြီးမလုံးကြီးတို့အိမ်ဝိုင်းရှိမှဟော်ဒီခေါင်ကြီးရောက်နေလို့ပါရွာထဲကလူတွေလည်းကြောက်နေကြပါတယ်မဖဲဝါကျုပ်ကမျက်ခင်းမှာချထားတဲ့ခေါင်းကိုလက်ညှိုးထိုးပြလိုက်တယ်ဒီတော့မှမဖဲဝါခေါင်းကြီးကိုမြင်သွားတာအပြခေါင်းကိုမျက်လုံးပြူးပြူးကြီးနဲ့ကြည့်နေတယ်မဖဲဝါတော်တော်ဒေါသဖြစ်သွားတယ်ပုံဝဲပြုတ်ဟောမဖဲဝါတင်းချိုင်းနောက်ကိုလှမ်းကြည့်နေတယ်ဗျကျုပ်လည်းမဖဲဝါကြည့်တဲ့ဘက်ကိုကြည့်မိလိုက်တယ်ဗျ။ဟာလာပြီဗျလာပြီ။မင်းမဲကောင်ကြီးဗျ။နဲတဲ့ကောင်ကြီးမဟုတ်ဘူးဗျ။ကျုပ်လည်းကိုကြီးစိန်တောင်းတို့လူစုဘက်ကိုခတ်တုတ်တုတ်ပြေးကတ်လိုက်ရတာပေါ့ဗျာ။ဟောမဖဲဝါဒေါ်တို့ကိုရေကနေထွက်လိုက်ပြီဗျ။ဟာအရက်ကဆဲပေးလောက်ကြီးပြန်ဖြစ်သွားပြီဗျာ။တင်းဆိုင်နောက်ဘက်ကဝင်လာတဲ့မင်းမဲကောင်ကြီးကသပင်ဖားလာကြီးနဲ့ဗျ။တကူလုံးအမွေမဲမဲကြီးတွေဖုံးနေတာဗျာ။မျက်လုံးနီနီကြီးတွေနဲ့ကျုပ်ကိုတစ်ချက်လှမ်းကြည့်ရဲ့။မဖဲဝါဒေါသတကြီးနဲ့ပြန်អော်យោဗျာဒီတစ်ခါអော်တာကိုបံបွေးកုံးသားរីမចားတော့ဘူးបော့ဗျာជុកក៏ញាក់ក្វិនសេក្វិនពីចានដល់ណាណាផက်ကိုពុតလိုက်တော့ដេបតោដាလို့ခေါ်တဲ့អចារអាយុមកយ៉ាដល់បော့ဗျာហេងងមេ
နင်ဒါဘာလုပ်တာရောနင်းကိုယုံကြည်လို့မဖဲဝါရဲ့တလားဆောင်တာဝန်ကိုပေးထားတာဒီတလားသာမတမာတဲ့လူလက်ထဲရောက်သွားရင်ငါဘာဖြစ်သွားမယ်ဆိုတာနင်းသိရသားနဲ့အခုဘာလုပ်တာရောစာစာစာငမဲရစကားပြန်မပြောနိုင်ဘူးဗျလက်ကိုအစားစားသလိုလှုပ်ပြပြီးစာစာစာလို့ပဲပြောနေတာဗျနင်းအာကုတ္တကံကြောင့်နင်းမစားရတာကိုနင်းကဒီလိုလှုပ်ရလားငမဲမြန်လိုက်တဲ့မဖဲဝါဗျာစကားဆုံးတာနဲ့လေထဲကိုရိတ်ခနဲရွေ့သွားပြီးလဝါကြီးလေထဲမြောက်သွားတယ်ဖြို့ဘုံဘုံဘုံအာငမဲကြီးရဲ့ကြောကိုမဖဲဝါသူ့လက်ဝါးနဲ့ရိုက်ချလိုက်တယ်အာဆိုတာငမဲကြီးမချိမဆန့်អော်လိုက်တဲ့အတန်ကြီးပေါ့ဗျာနင်အခုချက်ချင်းထွက်သွားတင်းချိုင်းရှင်မရဲ့တလားဆောင်တောင်ဝင်ကနင်နဲ့မတန်ဘူးသွားငမဲကြီးပြေးတော့တာပဲဖြို့မဖဲဝါသူ့ရဲ့ခေါင်းကြီးကိုကောက်ယူပြီးသူ့ပခုံးပေါ်မှာထမ်းလိုက်တယ်ကျုပ်ကိုတစ်ချက်လှမ်းကြည့်လိုက်တယ်ပြီးတော့ဂူရီပေါ်ကိုရိတ်ခနဲရိတ်ခနဲရွေ့ပြီးထွက်သွားတာပြို့မဖဲဝါရဲ့ခွေးနဲ့ကြီးကလည်းမဖဲဝါရဲ့နောက်ကနေအပြေးလွှတ်လိုက်သွားလျက်ဒီတော့မှကျုပ်တို့လည်းဂူပေါ်မှာသတိလစ်နေတဲ့ဒေါ်တောက်ကိုရေနဲ့တောက်ပြီးနှိုးရတာပေါ့ဗျာဟောဒေါ်တောက်သတိရလာပြီတော်သေးပါရဲ့ဗျာကျုပ်ကအသင့်ပါလာတဲ့ရေပုံးလေးကရေနဲ့ဒေါ်တောက်ကိုပါဇက်တွေလက်တွေစေးခိုင်းလိုက်တယ်တာတီမဖဲဝါခေါင်းကြီးဒီနားမှာချထားတာလေပျောက်သွားပါရောလားဘလို့ဖြစ်တာတုံးကကိုကြီးစိန်တောင်းကကျုပ်ကိုတန်အံတော်နဲ့မေးတာပေါ့ဗျာမဖဲဝါသူ့အခေါင်းကိုသူပြန်သိမ်းသွားပြီဗျတလားဆောက်တောင်းဝင်ပေးထားတဲ့ငမဲဆိုတဲ့တရေကြီးကစားကျင်တောက်ချင်လုံးလို့လှုပ်လိုက်တာပါငမဲကြီးကိုမဖဲဝါကိုယ်တိုင်ရိုက်ပြီးဆုံးမလှုပ်လိုက်တာပြို့ငမဲကြီးကလည်းပြေးတော့တာပဲဗျာဟင်မင်းကဒါတွေအကုန်မြင်ရတယ်ဟုတ်လားတာတီဟာကိုကြီးစိန်တော်ကလည်းကျုပ်ကမျက်ကွင်းစည်းကွင်းထားတာလေဗျာအားလုံးမြင်ရကြားရတာပေါ့ကျို့တို့ဗန်ပွေးကုန်းကိုပြန်ရောက်တော့တရွာလုံးဘသူမှမအိပ်ပဲစောင့်နေကြတာပြို့ကျို့ကဘွားတော်အကြီးမဲဆိုးကိုအချိုးအချောင်းပြောပြပြီးတော့ထဏောင်းကုန်းကိုပြန်လာခဲ့တယ်ကိုကြီးစိန်တော်နဲ့ကိုအောင်ဘွားကကျို့ကိုလိုက်ပို့တယ်လေဗျာကျို့ထဏောင်းကုန်းကိုပြန်ရောက်တော့တကောင်ချက်တောင်တွန်းနေပြီဗျာဟုတ်ကဲ့ဇလန်းလေးကိုအဆုံးထိနားထောင်ပေးရအတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်နေ့တွေမှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာကျွန်တော်ကတော့တင်ဆက်သူ준모바